ပရိသတ်များလုံးပဲမင်္ဂလာပါဗျဒီကနေ့ပရိသတ်တို့အတွက်သင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းအရာလေးကတော့ဝမ်းသာရဲ့အတွက်တနေ့တက်တနေ့ပင်မဆင်းရွက်စာနဲ့လောက်ကင်စားတောင်းနေရတဲ့သရုပ်ဆောင်အိမ်မက်သူရဲ့အကြောင်းပဲဖြစ်ပါတယ်အိမ်မက်သူလို့ပြောလိုက်တဲ့နဲ့မသိတဲ့သူမရှိရလောက်အောင်အောင်မြင်မှုတွေကိုရရှိထားတဲ့မင်းသမီးတက်လက်ပါဒီမှာကတော့1986ခုနှစ်စက်တင်ဘာလ14ရက်နေ့ရန်ကုန်မြို့မှာမွေးဖွားခဲ့တာဖြစ်ပြီးလက်ရှိမှာတော့အသက်36နှစ်ရှိနေပါပြီသူမကတော့အနုပညာလောကကိုမော်ဒယ်တယောက်အနေနဲ့စတင်ဝင်ရောက်ခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာတော့မင်းသမီးတက်လက်ပြီးရိုက်ကူးခဲ့တာပါသူမကတော့2016-2019ကစလို့ Professor Dr. စိတ်ဖွားနဲ့ငပဆိုတဲ့ဇာတ်ကားမှာအကောင်းဆုံးပြုဆောင်သူ့အဖြစ်ကထားခံရပြီးနောက်မှာတော့2018ခုနှစ်မှာနောင်တွင်ဦးရန်တီစီတတိဆိုတဲ့ဇာတ်ကားမှာတော့ပရိသတ်အဖြစ်နဲ့အကောင်းဆုံးဇာတ်ပုဆိုကိုရရှိခဲ့တာပါနောက်ပိုင်းမှာလည်းရုပ်ရှင်ဇာတ်ကားပေါင်းများစွာကိုရိုက်ကူးထားပြီးဒုတိယမြောက်အကောင်းဆုံးဇာတ်ပုဆုအနေနဲ့ရထားခြင်းခံရတာပါ။ဒါပြင်2021ခုနှစ်အာနာသိန်းကြီးကချလို့ပြည်သူများနဲ့အတူရက်တည်ခဲ့တာဖြစ်ပြီး905ပုံမှန်နဲ့6သိန်းနေရာကအခုနောက်မှာတော့ပုံမှန်ဖိရှားခြင်းခံရတာကြောင့်မလို့ဆိုရှယ်မီဒီယာပေါ်မှာပြန်လည်မြင်တွေ့လာရတာပါ။အခုလက်ရှိမှာတော့သူမကဘယ်ထင်ခဲ့ပါမလဲဘဝတစ်စီချိုးကိုပြောင်းလဲလိုက်ရမယ်လို့အရာအသားတရဖြစ်ဖို့10နှစ်လောက်ကြိုးစားနေနေ9နှစ်လောက်အသားတရဖြစ်နေချိန်မှာ2နှစ်လောက်တောင့်ခံနေရမယ်။လက်ရှိနှစ်တွေမှာတော့ပြောင်းလဲမှာယက်တီနိုင်တော့မှာမလို့ထပ်ပြီးကြိုးစားရမယ်။ရင်ကကဘာရုံတသိတွေနဲ့ဖက်ရှင်ကျတဲ့ဝတ်စုံတွေရောင်းတဲ့နေရာမှာပြောရင်ကျွန်မကတော့အခုတော့စုံစည်းနှစ်ပါးရောင်းတဲ့ဈေးတွေမှာပြောင်းနိုင်အောင်ကြိုးစားနေတတ်ပါပြီ။အရင်ချိန်တွေကိုလွမ်းနေရင်လည်းလက်ရှိအချိန်မှာအကောင်းဆုံးကြိုးစားနေပါတယ်လို့သူမရဲ့လူမှုကွန်ရက်ဆာမီနာမှာတင်လာခဲ့တာပါ။အင်းမြတူတရားဘလောက်တောင်ပြင်ပန်းနေမလဲလို့ပရိသတ်တွေထင်ကြလေဗျဒီကနေ့ချောင်းရလေးကတော့ဒီလောက်ပါပဲဗျကျွန်တော်တို့ရဲ့ Selly News Channel လေးကတော့မြန်မာနိုင်ငံမှာရှိတဲ့အနုပညာရှင်များရဲ့အကြောင်းတွေကိုအချိန်နဲ့တပြေးညီတင်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ Channel ကို Subscribe လုပ်သွားဖို့မမေ့ကြပါနဲ့ပရိသတ်များလိုမျိုးတရားဝင်ဒီကလေးကိုပိုင်ဆိုင်နိုင်ကြပါသေးဗျ